ကိုမှငွေပိုငွေရှန်နေရှိပေမဲ့ဘယ်လို investment မျိုးမှာရင်းနှီးမြှုပ်နှံမှုပြုလုပ်ရမလဲမသိတဲ့လူတွေအတွက် risk လည်းနည်းပြီးတော့ return လေးများတယ် stress လည်းမရှိဘူးအစိုးရကပေးတဲ့အခွန်အကျိုးခံစား권တွေလည်းအများကြီးရနိုင်တဲ့ရင်းနှီးမြှုပ်နှံမှုအမျိုးအစားတစ်ခုကိုမိတ်ဆက်ပေးချင်ပါတယ်ကိုက passive income တွေရရှိအောင်လို့ commercial real estate မှာရင်းနှီးမြှုပ်နှံခြင်းနဲ့နောက်ပြီး apartment syndication ကိုနားလည်ခြင်းနဲ့ဆိုရင်အခုလာမယ့် April လ2 ရက်နေ့မှာစီစဉ်ထားတဲ့ apartment investment crash course ကိုတက်ဖို့တိုက်တွန်းလိုက်ပါတယ် training ကို Zoom မှာ live သင်ပေးသွားမှာဖြစ်တဲ့အတွက်စိတ်ဝင်စားတဲ့သင်တန်းသားတွေအနေနဲ့ဒီသင်တန်းကို live တက်ပြီးတော့မေးခွန်းတွေကိုတိုက်ရိုက်မေးလို့ရပါတယ်တကယ်လို့ကိုကဒီသင်တန်းကျင်းပမယ့်အချိန်မှာမအားဘူးဆိုလို့ရှင်လေနောက်ပိုင်းကိုအားတဲ့အချိန်မှာသင်တန်းရဲ့ website မှာဒီသင်တန်းမှာသင်ပေးတဲ့အကြောင်းအရာတွေကိုပြန်လည်ပြီးတော့ကြည့်ရှုနားထောင်လို့ရပါတယ်ဒီသင်တန်းတက်ပြီးသွားလို့ရှိရင်ဘာတွေနားလည်သွားမှာလဲဆိုတော့နံပါတ်1အချက်ကဘာကြောင့်ကျမတို့တွေကဒီလိုမျိုး multi family apartment syndication မှာရင်းနှီးမြှုပ်နှံမှုပြုတင်တာလဲအဲ့ဒီမှာရင်းနှီးမြှုပ်နှံမှုပြုခြင်းကတခြား investment တွေနဲ့ရှင်လို့ရှိရင်ဘာတွေပို့ပြီးကောင်းတာလဲနံပါတ်2ဒီ apartment syndicator passive investor တယောက်ရဲ့ mindset နံပါတ်3ကဒီ apartment syndication တခုရဲ့လှုပ်ဆောင်ပုံအစဉ်စဉ်နံပါတ်4ဘယ်လို property မျိုးကိုကိုကရွေးချယ်ပြီးတော့ invest လုပ်မှာလဲနံပါတ်5ကဒီ apartment syndication ကို underwriting လုပ်တဲ့အခါမှာသူ့ရဲ့တန်ဖိုးကိုကဲဖြတ်တဲ့အခါမှာဘယ်အချက်တွေကအရေးကြီးတာလဲနံပါတ်6ဒီ apartment syndication မှာဘယ်လို risk အမျိုးအစားတွေရှိလဲဆိုတာနဲ့အဲ့ဒီ risk တွေကိုဘယ်လိုမျိုး short ချမလဲနောက်နံပါတ်9ပေးစီစုငွေကိုအသုံးပြုပြီးတော့ဒီလို apartment syndication မှာဘယ်လိုမျိုး invest လုပ်နိုင်မလဲဘာအကျိုးအမြတ်တွေရှိမှာလဲနံပါတ်10ဒီ apartment syndication မှာ invest လုပ်တယ်ဆိုရင် investor တယောက်အနေနဲ့ဘယ်လိုမျိုးအကျိုးခံစား권တွေရရှိနိုင်မလဲနဲ့နံပါတ်9ကတော့ဒီ apartment syndication မှာ invest လုပ်တဲ့ investor တယောက်အနေနဲ့ဒီလိုမျိုး invest လုပ်လို့ရှိရင်ကိုယ့်ဘက်ကဘယ်လိုတာဝန်တွေယူရမလဲဆိုတာကိုဒီသင်တန်းမှာအားလုံးကိုအသေးစိတ်သင်ပေးသွားမှာပါအဲ့ဒါကြောင့်မလို့ခုလာမယ့် April 2 ရက်နေ့မှာသင်တန်းကိုတက်ဖြစ်အောင်တက်ဖို့တိုက်တွန်းလိုက်ပါတယ်ကိုက passive income ကိုလိုချင်တဲ့ financial freedom ကိုမြင်မြင်ရချင်တယ်ဆိုရင်ဘယ်လို investment အမျိုးအစားတွေကကိုယ့်အတွက်အကျိုးရှိမလဲဆိုတာလေ့လာပြီးတော့ကိုယ့်အတွက်အကောင်းဆုံး decision ကိုချနိုင်မယ်လို့ညွှန်လင်းပါတယ်ဒီသင်တန်းကိုကျင်းပမယ့်အချိန်ကတော့ခုပေးထားတဲ့ဗီဒီယိုရဲ့ပေါ်က description မှာပေးထားပါတယ်သင်တန်းကိုစီးရင်အပ်မယ်ဆိုရင်လည်းကျမရဲ့ဒီ Grow and Win သင်တန်း website မှာအဲ့ဒီမှာသွားပြီးတော့စီးရင်သွင်းလို့ရပါတယ်အားလုံးကျေးဇူးတင်ပါတယ်သင်တန်းကြရင်တွေ့မယ်နော်